ไอ้ทุกแม่ผู้มาดูๆด้วยอ่ะไปก็ฉีดยาได้เลยอ่ะมามีมามีบอลเนี่ยไว้บอลที่นี่ก็เลยเข้าจังมาเข้าได้เดี๋ยวรู้จักอ่ะเดี๋ยวจะเกินเลยอ่าๆๆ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 
ကယ်ဝမ်းတာတယ်မောင်မနေကောင်းသွားပြီတော့เนาะအမလူနာကိုဥမဲမှန်းတည်ရတဲ့ဥမဲပေါ့เนาะလုံလိုက်တယ်လူနာအတွက်ကိုပဲစဉ်းစားပြီးလုပ်တဲ့ခံစားတော့အမမယောဂာရေးအလိုက်တယ်ကျွန်တော်လည်းဒီလိုဟောဖြစ်လိုက်တဲ့အတွက်ကြောင့်မလို့အမယောဂာရရဆိုတော့တူပြီးတော့တကယ်လျှောက်ရွာဟာအမကူးသွားတယ်ပေါ့เนาะအဲ့လိုဖြစ်တယ်ဆိုပြီးတော့စိတ်မကောင်းဖြစ်တယ်အမဲအမကြောင့်အရန်စိတ်တက်ခိုင်ပါလေစိတ်တက်ခိုင်ပါလေအဲ့လိုဖြစ်နေတဲ့အခါကိုလေဟိုဘောနေကောင်းကိုကိုကိုနေကောင်းအောင်နေတယ်ပြီးတဲ့ခါကျတော့ဟိုဘောဒီလိုခိုင်းတဲ့မှာနေရတာပေါ့เนาะစိတ်ကောင်းဖြစ်ပေမဲ့လေအဲ့တိုင်းပဲဟိုစာနေနေတယ်ပြီးတော့လေဟိုစစ်လိုက်ရင်လည်းပေါ်တဲ့ကပြင်းပြင်းပေါ်တဲ့ဖြစ်နေပြန်ပြီပေါ့ဆိုတော့ဘာလို့မလုပ်ကြဘူးလဲအဲမှာနေရတာကွန်ပလိန်မလုပ်ဘူးလုပ်ဘူးမလုပ်ဘူးဘယ်လိုလဲဘာလို့မလုပ်ဘူးအဲ့ကြောင့်ပြောတာလေမားကကျမတို့ကတော့အမောင်းကိုလိုအပ်တာပေါ့နော်ဖြည်းဖြည်းပေးမယ်ဒါပေမဲ့မားကကွန်ပလိန်လုပ်မှသိကြပေါ့နော်အဲ့လိုမျိုးလေးဖြစ်တယ်ဆိုတဲ့ခါကျတော့ဒါပေမဲ့မားကဘာမှကွန်ပလိန်မလုပ်ဘူးနေလိုက်တယ်ဆိုအာစင်ပြေတယ်ဟိုလေးအဲ့လိုမျိုးပဲဖြစ်တယ်ဆိုတော့အဲ့ဒါကြောင့်မလို့မားကိုတကယ်ကိုပဲဟိုဖြည်းရနေနေမားကကားနဲ့လာပြီဆိုတဲ့ကျမကညုံတော့ဆက်စားပါအဲ့အမအိုစာလေးကိုဖတ်ပြလို့လေအမျိုးသားကိုလှန့်ဖို့ဆက်တာကျွန်မဥစုံလို့ရှိပါသေးတယ်အဲ့ရေးပြုတ်ရေဂျိုးထားပါဆိုပြီးလှန့်ဆက်တာကျွန်မကြိုးပြီးရေခဲပြန်ထည့်ထားတယ်ဘူးလေးနဲ့လေဒီလောက်ချီရေးဒီကြောင့်အမတော်တော်လေးသွေးကျဲမာလို့ပါလို့ဖြစ်ပါစို့လို့တဲ့ဟုတ်လားဒါအဲ့ဒါမပေးဖြစ်တာပါသူမပေးပဲဟိုကူးတော့မောင်ရဲ့ဘာလဲလောက်ကိုစေရောဆင်းနေနေမလို့လေအရန်ကိုလှနေတာအခုဖာနာသမားပြောတာတကယ်တကယ်မောင်ရဲ့ဖီလီလေးလေးပြောပြအောင်မောင်အဲ live လေးနေတယ်ဆိုတော့အမိုင်းက live နေနေဟုတ်တယ်မောင် live နေနော်ဟုတ်တယ် live နေမှာဟောပါတော့နော်ကျွန်တော်ကတော့အားလုံးကိုပဲကျွန်တော်ကျေးဇူးတင်တယ်နောက်တစ်ခုကတော့အခုလှုပ်လိုက်တာကလေကျွန်တော်တာဝန်ပေါ့နော်ဒီကတော့ကိုယ့်အလုပ်ကိုကိုယ်လုပ်လိုက်တာပါအဲ့ဒီအချိန်မှာဘာမှမစဉ်းစားမိဘူးအဲ့ဒီအချိန်မှာဘာသာဒီဟာကိုငါတို့တက်ရှိပိုက်ခဲ့မှာပေါ့နော်ပေးစရာတော့မကောင်းဘူးကျွန်တော်တို့ရဲ့အမြင်အရဆိုလို့ရှိရင်တော့မကောင်းဘူးသို့တော့သူ့မှာနောက်ဆုံးချန်စာတာပဲပေါ့နော်အဲ့တော့နောက်ဆုံးချန်စာတာရယ်ဒီဟာဝင်သွားရင်လည်းပင်ဒလိကဝတ်တင်ရင်လည်းစိတ်တော့ကောင်းနေမယ့်အချိန်တွေတော့မရှိဘူးဒါပေမဲ့ကိုယ်တော်ဝင်ကအဲ့ဒီအချိန်မှာလုပ်လိုက်ရတယ်လုပ်လိုက်တဲ့အခါကျကျွန်တော်တယောက်နဲ့လုပ်လို့လည်းမရဘူးပြီးတော့ကျွန်တော်ကပြည်ရဆီယမ်းမလေးကိုလည်းကျွန်တော်ပြောချင်တာကတို့အရန်စိုးစားတယ်အရန်တော်တယ် by force နဲ့ခိုင်းရတာတခုမှမရှိဘူးကျွန်တော်မမကြီးသွားရင်ကျွန်တော်တို့လိုက်မယ်ပေါ့ဟုတ်ကြောက်တော့ကြောက်တယ်ပေါ့ဟုတ်ဘာလို့တို့တို့ကအရှင်ဆီယမ်းမအစ်စ်တွေမဟုတ်ဘူးနော်တို့ကိုကျွန်တော်အလကားနေအလကားပဲဖြစ်သွားမယ်အလကားလူတော့အဖြစ်မခံနဲ့နေ့တိုင်းနေ့တိုင်းကတော့ဒီလူနိုင်ချက်တင်ယူရမယ်ဆိုတော့အဲ့မှာတို့ကစိတ်ပါပြီးတင်သွားကြကိုလာတစ်နှစ်ရှိသွားတဲ့လူတွေICU ကိုအဲ့လိုနီးနေပဲလို့တာတော့ကျမလည်းပြည့်စုံနေလို့မဟုတ်ဘူးဒါပေမဲ့တို့နဲ့ကျမနဲ့ကမိသားစုလိုဖြစ်သွားတာပေါ့နော်ဖြစ်သွားတဲ့ကြောင့်တို့တွေဒီကျမလုံမယ်ဆိုလို့ရှိရင်တို့အကုန်လုံးလုံမယ်ဒါပေမဲ့တို့ကြောက်အဲ့တော့တို့ကြောက်တဲ့ကြောင့်ကျမတို့ပြန်ကူးဆက်ရတော့ကျမတို့နဲ့ကမိသားစုသားသမီးတွေလိုပဲဖြစ်နေတယ်အဲ့ဒီအချိန်မှာနောက်ဆုံးအချိန်မှာကျမတို့ရှိတဲ့အဲပစ္စည်းအနေထားကဗီဒီယိုလန်ကိုစကုပ်မရှိဘူးပြရကကြာကြံတဲ့အခင်းချင်းတွေမှာလည်းလိုအပ်နေတယ်။ဒါပေမဲ့လည်းလုပ်ပေးကြတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီအချိန်မှာဟိုဖြည့်ဆည်းမှုတွေတော့ကျမတို့ရှိတယ်။ကြောက်စိတ်အပြင်ပေါ့နော်။ပေါ်ကလေးကကြောက်စိတ်မှုအပြင်ဒီလိုမျိုးအခင်းချင်းအနေထားပစ္စည်းတွေပေါ်မှာမူတည်ကျမတို့ကြောက်စိတ်ရှိတယ်။တစ်ခွဲလုံးရှိတယ်။အဲ့ဒီအချိန်မှာလည်းကျမတို့ဟိုပေါ့နော်။မရင်ဆိုင်နေတဲ့ဒီမအောင်မြင်မှုတွေကိုလည်းကျမတို့တွေ့တယ်။ဆိုတော့အဲ့ဒီအချိန်မှာထပ်ပြီးတော့ကူးဆက်သွားတယ်ပေါ့နော်။အဲ့ဒါအတွက်ကတော့ကျမတခါမူးမှဒီလိုကူးဆက်ခံရမှုအတွက်နောင်တမရှိဘူးဒီလိုလုံလိုက်ရမှုအတွက်လည်းနောင်တမရှိဘူးဒါကကျမတို့ကျမရဲ့ဝန်ထမ်းတွေလုပ်ပါမယ်သို့တော့ကျမတို့ကျမရဲ့ဝန်ထမ်းတွေအဲ့လိုလုံနိုင်ဖို့အတွက်ကျမ safety working environment ဆိုတော့ကျမအရန်ကိုနှောင်းနေပါလေဒါဒီပေါ်မှာရှိရပေါ်စီမိတ်ဆာတွေရောပြည်သူလူထုကရောကျမတို့ဘယ်လောက်ထိအကြအကျဖြစ်နေတယ်ဆိုတဲ့ဟာပေါ်မှာနားလည်ပြီးတော့ဘောကလည်းကူညီစေခြင်းနဲ့ချင်းချင်းလည်းရိုင်းမင်းစေခြင်းလည်းအပြင်ရလည်းနားလည်းစေခြင်းအခုဆိုရင်လည်းနားလည်းလူရှိရင်နားမလည်းလည်းဖြစ်ဒါပေမဲ့အဲ့ဒီ၃၃နဲ့ပေါင်းမှကျွန်တော်တို့ safety working environment ဆိုရပါ safety working environment ရမှာ safety treatment နဲ့ patient ရဲ့ safety ရမှာဆိုတော့အဲ့ဒါကိုတော့ကျွန်တော်ကအားလုံးပေါ်တော့ဒီတိုင်းဒီလုံးကို
จ้ามาบ้ามาพี่ตรงเนี่ยหลวงพ่อจ้ามาอยู่อยู่ดูแลป้าดูแลกางว่าแล้วมาเข้าบุนี่นาเลยดูแลมาเทมุไอ้นี่ดูพี่ตัวเลยหาดูแลดูแลพี่ไหนเลยเสียวมาพี่ตังเขาน้าพี่ตัวเลยหาไปมาเลยนำดามสิเนาะไอ้ด้วยจ้ามาอารมณ์เลยโหเดี๋ยวนี้จะก้าวอาบิสก้าวไปเส้นนะจ้ามาว่าทานได้ไหมโหเลยบอกเนาะเสียสิตาลสิตัวโหเนี่ยรู้ใช่ไหมล่ะสังคีสังคีเยี่ยนได้ใช่ไหมเปล่าหรอกเนาะตัวเราดีโลกอะไรเดี๋ยวมาไปตัวเราเปล่าตัวไหนจำไม่ใช่จำหรอกตัวเรา dance with devils ก็ตัวเราดีแต่เสียใจเนี่ยก็ตัวเราก้ามาบ่เนาะโลกามาเลยบ่เนาะตัวจำเราก้ามาไปในมามาบ่เนาะตัวจำเราดีดีวิริยะเนี่ยเสพย์เลิกตัวเราไปบ่เนาะตัวเราบ่หนอเลยเฉยเฉย still เฉยเฉยยิ้มเลยเฉยไม่ตัวจ่ายปูกาวอะไรก็ดูแน่เนี่ยวะจังหวะดูแน่มาแล้วจ้ะดูแน่ปูซีลงอ่ะเนาะตาวันปูยามเองเออตู้ล่องเนี่ยเวงเอาเนี่ยใส่ลงสุดเลยหามโยะจ้ะจังหวะซีโอชูเลยรู้จังหวะคันซ่าเลยวะเดี๋ยวก็จะคู่กันแล้วเดี๋ยวก็จะคู่กันเดี๋ยวอีมันแต่ดีแค่จีเนี่ยเข้ากันเนาะจ้ะไอ้เรื่องนี้เลยเล่าเลยไหมสรุปเสร็จจังหวะเราสี่เลยเองเนี่ยวะเนาะตาล่าสิวเช็ดไตก็เลยจ้ะถ้าเล่นไตก็จะคู่กันโอ้จ้ะจังหวะอารมณ์ดีแค่เจ้าดูเด่นอารมณ์หูอามชอบอะไรเลยเจ้าเจเน่ตีวิริยาอีกท่าหูเลยเจ้าเจเน่เราชาวบ้านเมืองนี้เนี่ยรู้อะไรเฉยๆเลยจะมาหรือว่าตัดสินใจเจ้าจะมาหรือมาพิลูเลยสิว่าจะยอมเทียบเจ้าหรือไม่ยอมหรือจะคู่เราสิเนี่ยโกโจมาป่าเองโกรู้อะไรเฉยๆไงวะเนาะรู้อะไรเฉยๆไงโกโจหรอมาป่าเองโกโจมาป่าเองก็ลงอ่ะหมดวันนี้เนี่ยหมดน้องดีเจอันนี้อาจจะลงอ่ะมาเพียงเดียวเออล่ะกูยังลูกเช่นเนี่ยเขาชอบอะไรด่าว่าด่าเนี่ยนักแข่งลูกเจ้าลุยอะไรบ่แต่ไม่ด่าโหได้ไม่ไงเจ้าลุยแต่ด่า choice ป่ะกูเองด้วย choice มาจังหวะเนี่ยนักแข่งมาบอกว่าดูลูกเนี่ยดูพี่แม่จ้าที่พี่จ้าเลยพี่ไหนเลยบ่เนาะจ้าอารมณ์กูจะมาวันนี้ฉันมาวันนี้ก็ดีแล้วกินเว้ยวันนี้ยังไม่เปล่าเลยชิชิจริงๆยังยังไม่ไม่สิวันนี้ลงลงชงชงสิวันเนี่ยสวัสดีค่ะมาเลยจ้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 ะมาเลยကြရလို့ရအင်ဂျင်သားမယ်နားမယ်ရုံးသားမယ်နားမယ်ဆိုတော့အန်နီရရှိတဲ့တိုင်ဝမ်လေးကိုသွားတာပေါ့ကွာကျမတို့ကတိုင်ဝမ်လေးကိုလာတူပြီးစောင့်နေရမယ်သူတွေဖြစ်နေတာအဲ့လိုမျိုးပြန်ရင်ဆိုင်နိုင်မှုအတွက်ပေါ့ကျမနည်းနည်းအချိန်ယူရပါအောင်ဟုတ်တော့မှန်တယ်ယူပါဟုတ်ကဲ့အားယူပြီးတော့မှလေကောင်းကျမတော့အမတို့ကလည်းအလုပ်ကိုအရင်ပဲနေထားတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ဆက်ပြီးတော့လုပ်နေဦးမယ်လို့ထင်ပါတယ်မှန်တယ်စူးစားပါစူးစားကြည့်ပါအောင်ဟုတ်ကဲ့အားလုံးလည်းโจดาไปจ๋าว่าแกนี่ยาแลโนเนียဆိုတော့လေကိုအုပ်ကိုโจဆုံးมาတော့အနည်းငယ်ကမှာတော့မပြောဘူးเนาะဟုတ်ကဲ့ပါဒါပေမဲ့ကိုယူရမယ်ဆိုလို့ရှိရင်တော့ကိုဟိုကန့်ကန့်ရဲ့โจပဲပေါ့ဟုတ်တယ်ဒါရလေကတိတွေလိုပဲပြတ်သွားတာပေါ့เนาะဟုတ်ဆိုတော့ဟိုကိုစိုက်တဲ့ပင်တစ်ချိန်မှာတော့တီးမှာပါဟုတ်ကဲ့အခုချက်ချင်းတော့မရဘူးဟုတ်ကဲ့ပါဟုတ်ကဲ့ဘယ်လောက်သားစကားလေးပြောပြီးကျေးဇူးတင်ပါတယ်မာရုစနေရေးကောင်းတော့ဟုတ်ကဲ့စတော့လေးရေးကောင်းတော့ဟုတ်ကဲ့မနာဟုတ်ကဲ့မနာပါတယ်မာကျေးဇူးလေးတင်ပြီးဆုံးလေးယူပါတယ်ဆုံးဆုံးဆုံးဒီရှိမှာတပ်ပုံဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီစီစာလေးဆက်မလားမောင်းပါ့မလားဟုတ်ကဲ့အားတို့ဖုန်းကတိုင်းပိတ်နေတယ်ဟုတ်ကဲ့ကားညာစားနားမှာစားတပ်ပုံရိုက်ကြတယ်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ဒါ live ပေါ့ဟလာ public ကကြည့်နေပြီပေါ့ဩဒီကဲဒါရောရပါတယ်ဝါရစ်ပြေးတာဟုတ်ကဲ့တော့ပြောင်းကြမလို့မောင်းနေပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မောင်းဘူးသိနေရတော့သိနေပြီတော့တော့တော့ရရဟုတ်ပါဘူး။ဟုတ်ကဲ့ပြည်ပြည်ပဲ။ဟုတ်ပါ။ကျောင်းကျောင်းရဲ့အောက်ဆောင်ဆောင်ရဲ့ဒီကိစ္စကတော့ဆောက်နေတာ။တောက်နေတာ။ဟုတ်ကဲ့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 ။ဟုတ
ကျွန်တော်ပြောနေတာဟုတ်တယ်ဟောတဲ့ဖြစ်နေတယ်အဲ့ဒီကောင်သူ့လာလိုက်ရသေးတယ်ပြတ်နိုင်တယ်ကျွန်တော်မေးသေးဆိုတယ်လို့ပဲပြတ်နိုင်တယ်ကျွန်တော်စေယုံတက်ပါသူ့ကိုလည်းဟုတ်ဟုတ်အဲ့တော့မနောတက်ပါအဲ့တော့မနောကိုလို့ကိုကြောင်းလို့ချောင်းလာပဲပြန်ချင်းလာဟုတ်ချင်းလာဒီကြောင်းရှင်ဟုတ်တယ်စေယုံတက်ပြီးတော့ဟောဖြစ်ပါမယ်ဟုတ်ဒီလိုလာတော့တောက်ဖို့ရှိတယ်ဆောင်းလာပိုင်းပြန်လာတဲ့ခါကျတော့ဖတ်ချက်တော့မပြေဘူးเนาะဟုတ်ဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်အဲ့တော့ဘုမတပ်ပုံမေးပြန်ဟုတ်ကဲ့စိတ်ဆက်ကမပါဖြစ်ဘူးဟိုတယောက်တိုင်ပြလိုက်ပြီကျွန်တော်မမပါချင်ရမ်းပြီเนาะဟုတ်ဒီကဘုံပဲဆောင်တော့ဒီကဘုံကကြည့်တော့ကတ်ဆောင်တော့အဲ့လိုကကိုကြည့်ရရရလိုက်တယ်။အားကြီးဝေဘာကြီးကလှောက်လှောက်။ဟောဆောင်တည်ရတယ်မဟုတ်သိနေတယ်။ဟောကျဲတယ်ဒီမှာနေရာတော့ကျဲ။ကျဲထဲမှာကရလာလေး။ဟုတ်ကဲ့ဒီလိုရုံးနေဆန်ပြီ။နောက်ခံထားပြီ။ဟုတ်ရိုက်ပါရိုက်။ဟုတ်တယ်လား။ဒီဘယ်ရောက်ပြီလဲ။ရိုက်ပါ။ဟေး ဒါတော့